ကျွန်တော်ကသွေးစွန်းကွက်ပါလူတွေကကျွန်တော်ကိုမြင်ပြရာခတ်သွားတတ်ကြတယ်ရေပူနဲ့ဆေးရင်ကျွန်တော်ကအမြဲဆွဲကြံနေမှာပါဒါပေမဲ့ရေအေးနဲ့မုတ်ဖုတ်ဆိုတာသုံးလိုက်ရင်တော့ကျွန်တော်လုံးဝပျောက်ကွယ်သွားပါလိမ့်မယ်သူမထွက်သွားတော့ကလို့ပေါ့ကျွန်တော်ကလက်ဖက်ရည်နဲ့ကော်ဖီအစွန်းထင်းပါကျွန်တော်ကအရန်ကောင်းပါပြီထာဝရဆွဲကြံနေမယ်လို့ထင်နေလားသွားတိုက်စင်းနဲ့ပို့လိုက်ရုံနဲ့ကျွန်တော်တခါမှမရှိခဲ့ဘူးတလို့မျိုးပြောင်းစင်သွားမှာပါကျွန်တော်ကနှင်းစွန်းကွက်ပါဘယ်တော့မှဖျက်လို့မရဘူးလို့ကြွားဝါနေတဲ့ကောင်ပေါ့စက်ကူအဝိတ်အထက်အသားရည်ပဲနေရမစိုးဆွဲနေတတ်ပေမဲ့လက်စေးအဲကိုဟောကတော့ကျွန်တော်ရဲ့အားနည်းချက်ပါပဲကျွန်တော်ကစီကွက်ပါအလွယ်တကူမထွက်သွားတတ်ဘူးသူမလိုမဟုတ်ဘူးပေါ့အထဲထိနက်နက်ရှိုင်းရှိုင်းစိတ်ဝင်နေပေမဲ့မုတ်ဖုတ်ဆိုတာကကျွန်တော်ကိုစုပ်ယူပြီးအမြင့်ပြတ်ဆွဲထုတ်ပေးနိုင်ပါတယ်ကျွန်တော်ကစားပါအဝတ်ပေါ်ဝိုင်းကြီးတွေမှောက်ကျသွားရင်ညမြန်လေးအဲ့ဒီအပေါ်မှာကျွန်တော်ကိုဖြူပြီးဒီတိုင်းထားလိုက်ပါအစွန်းထင်းမဖြစ်သွားခင်ကျွန်တော်ကဝိုင်းတွေကိုအရင်ဆုံးစုပ်ယူပြစ်လိုက်မှာပါတခါတလေမှာအယိုးရှင်းဆုံးຢာတွေကအထီရောက်ဆုံးပဲမဟုတ်လားကျွန်တော်ကဆိုတာရေးပါ You are my soda pop my little soda pop ပန်ကိတ်မုံ20တဲ့အခါရိုးရိုးရေစားကျွန်တော်ကိုတုံးကြည့်ပါကျွန်တော်စီကအမြုပ်လေးတွေကပန်ကိတ်လေးတွေကိုနူးညံ့ပြီးပွားပွားအီလေးဖြစ်လာစေမှာပါသူမရဲ့ပါဖောင်းဖောင်းလေးတွေလိုပေါ့ကျွန်တော်တို့ကအေးခဲထားတဲ့စက်ပစ်သီးတွေပါဝိုင်းတောက်တဲ့အခါရေခဲစားကျွန်တော်တို့ကိုထည့်လိုက်ပါအရသာပြုတ်မသွားစေပဲတောက်เสียကိုအေးမြနေအောင်လုပ်ပေးနိုင်ပါတယ်ကျွန်တော်ကပေါင်မှုပါဟင်းရီကအရမ်းညံနေပြီလားဒါဆိုကျွန်တော်ကိုအထူတစ်ချက်လောက်ထည့်ပြီးခဏလောက်တီးလိုက်ပါပုံနေတဲ့အငံဓာတ်တွေကိုကျွန်တော်ကစုပ်ယူပေးမှာပါပြီးရင်တော့ကျွန်တော်ကိုပြန်ထုတ်လိုက်ရုံပါပဲသူမကိုမေ့သွားရင်တော့ဒီနီလန်းလေးတွေကိုတော့မမေ့လိုက်နဲ့နော်